ပဲခေါ်တန်းရွှေတော်မြို့နယ်နဲ့တဲကောမြို့နယ်တွေကလယ်တွေစိုက်ခင်းတွေချမ်းမြေအိမ်မြေဧက15,000ကျော်ကိုလကုန်ရက်တွင်ဖယ်ရှားပေးဖို့အမိန့်ထုတ်ပြန်ထားပါတယ်ဒီစင်းကိုကိုမင်းညိုကပေးပို့ထားပါတယ်ခင်ဗျာပဲခေါ်တန်းရွှေတော်မြို့နယ်ဝရော့အုပ်စုဇဲမအုပ်စုမဲရော့အုပ်စုတွေကကျေးရွာပေါင်း26ရွာကလယ်မြေချမ်းမြေရာမြေစိုက်ခင်းမြေပေါင်းဧက8028ဧကကိုရွှေတော်မြို့ကနေရန်ကုန်မြို့ဘက်အထွက်မှာတည်ရှိတဲ့အမှတ်900ကိုအမြောက်တပ်ရင်းကတပ်ပိုင်းမြေအတွင်းမှာဝင်ရောက်ကျူးကျော်နေထိုင်နေဆိုပြီးစက်တင်ဘာလ30ရက်နေ့ကနောက်ဆုံးဖယ်ရှားပေးဖို့အတွက်တပ်ရင်းမှုလက်မှတ်နဲ့ကြေးရွာအုပ်ချုပ်ရေးဘူးတွေထံကိုစာပို့လာပါတယ်။အဲ့ဒီဖယ်ရှားရမယ့်အထက်မှာအင်ဂျင်80ခန့်ရှိတဲ့ရွာတရွာပါရှိပြီးဖယ်ရှားပေးရရင်နေစရာမရှိတာကြောင့်ဒုက္ခရောက်တော့မယ်လို့ဒေသခံတွေကပြောကြပါတယ်။တို့မရသွားနေရလာနေရနေစရာလည်းမရှိဘူး။အမေမွေးတဲ့နေရာဒီနေရာမှာမွေးတာဒီနေရာမှာကြီးတာဆိုတော့သွားရဘဲမှမရှိဘူးအသက်မဝမ်းကြောင်းပြုစရာဘေးလည်းမလုပ်တတ်ဘူးဒီနေရာလေးပဲပေါပြားနဲ့ဆေးကပိုင်းထားတဲ့တောင်လူတယောက်မှမပါဘူးဒီကြောက်ထန်ရွာကထွေအုပ်နာမည်မပေါက်ပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း80လောက်ကလေးကဓမ္မဦးချနေထိုင်လာခဲ့ကြတာဖြစ်ကအင်ဂျီ80ခန့်ရှိပါတယ်ပုံစံခွနစ်လက်ဝဲရှိသူမိသားစု40ခန့်ရှိကြပါတယ်အမြောက်တပ်က1992ခုနှစ်လောက်ကြမှရောက်ရှိလာခဲ့ပြီးအဲ့ဒီ92ခုနှစ်ကလည်း2011ခုနှစ်အထိချန်တေအေကကို9000ကျက်လေတေအေကကိုစပား9000ပြည့်သွင်းပြီးနေထိုင်လာခဲ့ကြတာဖြစ်ပါတယ်။နှစ်တိုင်းနှစ်တိုင်း6လပိုင်း9လပိုင်း10လပိုင်းသူကျွန်တော်အနေခါတယ်။ကျွန်တော်လည်းပြည့်ပြည့်လင်းလင်းပြီးကျွန်တော်တို့ရွာပါ KG ရိုက်ပေါ့ဒုတိယနှစ်ထိတက်တဲ့အကြောင်းသားတွေအများကြီးပဲ။အဲ့ခလေးတွေပါပြည်ကြရေးတော်တော်ဆုံးရဦးတော့ပဲ။ဘာကြောင့်လဲကိုကျွန်တော်ပါအကြောင်းသားတွေရောက်ရှိတယ်။ကြောင်းမတ်တက်တော့ဆိုကျွန်တော်တို့တော်သူတောင်းသားတွေဘာမှစီပွားရေးအခြေအနေမကောင်းဘဲနဲ့ပေါ့ရောက်မြေရုပ်ပေါက်ပြီးတော့လောက်ကိုက်မိထားတယ်ကျောင်းသားတွေတနည်းတားရဲ့အဝင်ဟာအင်မတန်မှဒီကြီးပါအဲ့ဒီရွာကို2013 2014 2015ခုနှစ်တွေမှာတက်သိမ်းမြေအဖြစ်လက်မှတ်အချင်းချင်းလာထိုးခိုင်းခဲ့ပေမဲ့ဒေသခံတွေကတော့တယောက်မှထိုးမပေးကြပါဘူးဖြစ်မနေဖဲရမယ်ဆိုရင်လည်းကျွန်တော်တို့ကဒီခုနပညာရေးကိစ္စဘာသာရေးနဲ့ကိစ္စနဲ့ပတ်သက်လို့လည်းကျွန်တော်တို့မှာဒီဟာတွေကဒီတိုင်းသုံးပြခဲ့ရမှာလို့ဖြစ်နေပါနောက်တစ်ချက်ကကျွန်တော်တို့ဒီဟာပြေးရမယ်ဆိုရင်လည်းကျွန်တော်တို့ကဘယ်နေရာကိုဘယ်လိုပြေးလို့ဘယ်နေရာကိုဘယ်နေရာလာလို့ရမှာလဲကျွန်တော်အမြောက်တက်ကလွန်ခဲ့တဲ့နှစ်ပေါင်း30ခန့်ကလေးကဒီကိုရောက်ရှိလာတာဖြစ်ပြီးသူတို့တင်ထားတာကတဲကုန်းမြို့နယ်နဲ့ရွှေတော်မြို့နယ်နှစ်ခုပေါင်းမှာ18900ဧကကျော်ရှိပါတယ်တင်းစဉ်တုန်းကတော့အဲ့ဒီအချိန်ကတီးဆဲဥပဒေတွေနဲ့တင်းစီခဲ့တာလို့မြေစင်းဌာနကသိရပါတယ်1953ခုနှစ်လေယာဉ်မြေနိုင်ငံမှာပြုလုပ်ရေးအဥ်တွေပုံမှာ39ဥ်တွေ83နဲ့အဲဒါဒီတက်မြေအဖြစ်အသုံးပြုဖို့ခွင့်မိရရှိခဲ့တာကိုကြောက်ထန်ကြီးရွာကရွှေတော်မြို့ကနေရန်ကုန်မြို့ဘက်ကိုအထွက်ဖိုးလေကုန်းကြီးရွာအလွန်ကနေအရှိတ်ဘက်ကိုတမိုင်ကဝင်ရတဲ့ကြီးရွာကလေးဖြစ်ပြီးအဲ့ဒီရွာကိုထွေးအုပ်အမိပေါက်ဖို့2014ခုနှစ်ကလေးကနှစ်စဉ်တင်ပြလာခဲ့ပေမဲ့ဒီနေ့ဒီအမိပေါက်ချပေးမထားပါဘူးအခုလည်းအမြောက်တက်ကလောက်ကုံရက်မှာဖယ်ရှားမပေးရင်တီးစဲဥပဒေတွေနဲ့အရေးယူမယ်လို့စာရွက်တွေဖော်ပြထားပြီးကြီးရွာအုပ်ချုပ်ရေးမှုတွေကိုပေးပို့ထားပါတယ်ကျွန်တော်မင်းညိုပါခင်ဗျာ